Okay, so ဘာကြောက်ပေါ့နော်ဒီလီမှာအနာမသိခင်ရရောအေးဆေးနေလို့ရတာပါကြောက်ဘာကြောက်ဒီတော်လှန်ရေးရမှုတွေအတွက်ဒါမှမဟုတ်စစ်ပြေးဒုက္ခရောက်နေလဲကူညီဖို့အတွက်ချင်းစုဖို့ဘလို့ဖြစ်လို့ဘာကြောက်မဲ့ဆိုဖြစ်လဲပေါ့ဘလို့တုံအောင်လဲဒါကတော့ဒီမှာကဟိုပါပေါ့နော်ဒါကတော့ကိုယ့်ရဲ့တမိုင်းကိုရေးချတာပေါ့ကိုယ်ရေးဘာဖြစ်လဲဆိုတော့ကိုဘာမှမလုပ်ဖဲနဲ့ငြိမ့်ငြိမ့်လေးနေနေပြီးတော့မှဟာလာကို့သားမိတွေနဲ့ကို့သားအိမ်မှာအေးဆေးပဲဟင်းချက်ပြီးတော့နေနေတော့ရရတယ်ဒါပေမဲ့ကိုယ့်ရဲ့ပြည်သူတွေဟာကို့ဟိုကျေးဇူးရှိခဲ့တဲ့ဒီပြည်သက်တွေပြည်သူတွေဟာတေချေပြက်စီးပြီးငတ်ပြက်နေတဲ့ဟာကိုကျွန်မထိုင်ကြည့်ပြီးတော့ပျော်မွေ့နေဖို့ကြားတယ်ကျွန်မအနေနဲ့ကအဲ့လောက်ပြီးတော့ကျွန်မလည်းဟိုနှလုံးသားမမာဘူးပေါ့နော်ပြောရမယ်ဆိုရင်လေအဲ့လောက်ပြီးတော့ကျွန်မနှလုံးသားမမာဘူးလို့ပဲပြောရမှာပေါ့နော်ဆိုတော့ပြီးတော့ဒါကလည်းကို့နိုင်ငံမှာရှိတဲ့လူကားမှပြည်သူကမှကို့နိုင်ငံအတွက်အကျိုးကိုမချိဘူးဆိုရင်အဲ့ဒီပြည်သူအတွက်ကနိုင်ငံအကျိုးကိုမချိတဲ့ခေါင်းဆောင်ပဲကိုကပြန်ရမှာအခုကျမတို့ရနေတဲ့အရင်ရခဲ့တဲ့၅နှစ်တာခေါင်းဆောင်ကဒီနိုင်ငံကိုတကယ်ချစ်တဲ့ခေါင်းဆောင်အရာရာတိုးတက်အောင်မြင်အောင်လုပ်ပေးခဲ့တဲ့ခေါင်းဆောင်ဆိုတော့ပြည်တွင်းပြည်ပမကြံဘူးအားလုံးကအားကျရတဲ့ခေါင်းဆောင်ကိုကျမတို့ရခဲ့တာအဲ့တော့ဒီအနှစ်သာရကိုကျမတို့နောက်ထပ်တစ်ချိန်ဆုံးရှုံးပြီးတော့မှဟို290လောက်ဖြစ်နောက်ကျတဲ့အချိန်ကိုကျမတို့ပြန်မသွားစေကြတော့ဘူးဒါလူတိုင်းရဲ့အသိစိတ်တဲ့ပုံတော့ဟို generation အဟောင်းတွေကတော့ဟာငါတို့ကတနည်းသေတော့မှာပဲဘာကြောင့်ဒီဒေါ်လာရေးမှာပါဝင်ပြီးတော့မှအသက်တွေသတင်းတွေမှာလည်းထမင်းပဲအိမ်မှာဟိုရှိရလေးနဲ့စက်ဝဘဲဦးလေးနဲ့ပဲထမင်းစီဆိုင်ပြီးချလိုက်မယ်ဆိုတော့ generation တက်တက်လည်းရှိပါတယ်ဒါမဲ့ဒါတွေကတော့သူတို့ရဲ့တမိုင်းသူတို့ရေးတာပေါ့နော်ဆိုတော့တင်းအောင်ကျမတို့အသိဉာဏ်ချင်တဲ့ထဲမှာပါတယ်လူမှန်ရင်လူလိုပဲကျမဟိုအသက်ဆုံးရှုံးချင်တယ်ပေါ့နော်တန်ဖိုးမရှိတဲ့လူတော့မဖြစ်ချင်ဘူးကျမတေသွားရင်တော့တမိုင်းကောင်းချင်တယ်ကျမစိတ်ပဲပြီးတော့ကျမမှာမျိုးဆက်တစ်ခလေးကြံတယ်ကျမသမီးလေးတွေရှိမယ်ကျမမျိုးဆက်ကလေးကြံတယ်အဲ့ခါကျလို့ရှိရင်တမိုင်းစားကိုပြန်လှည့်ကြည့်တဲ့ခါမှာသူတို့အဆက်ရနေစေဖို့အဲ့လိုမျိုးခါကြီးကြံခင်ကျမတို့လည်းအဆင်မပြေဘူးပေါ့နော်ဆိုတော့ကို့တမိုင်းလည်းပုံရေးချတာပေါ့အဲ့တော့ရောက်ကျမပါဝင်ပေးတယ်ပြီးတော့လူလူချင်းကိုကြီးဆန္ဒတော်အားဖြင့်ကို့မဖြစ်ပေမဲ့ကို့ဒီမှာအခြေချပြီးတော့ကောင်းကောင်းမွန်မွန်နေထိုင်စားသောက်နေရပေမဲ့ကို့လိုမဟုတ်ဖဲနဲ့ဒုက္ခတွေရောက်နေတဲ့ဒီစစ်ပြေးကလေးတွေဘယ်တော့တလားဆရာကောင်းလဲဆိုတော့ဒါတစ်ကဘာလုံးလဲတည်နေကြတာပေါ့နော်ဆိုတော့မြန်မာနိုင်ငံအခြေအနေကိုတည်နေတဲ့အချိန်မှာကျမတို့လူချင်းကိုယ်တိုင်ပြည်သူချင်းကိုယ်တိုင်ကမကူညီရဘူးပူညီမလဲပေါ့အဲ့တော့ကျောင်းကျမတို့နဲ့တက်နိုင်တဲ့မြန်မာနိုင်ငံကအကူအညီတွေလိုက်ရှာရဲ community တွေဆက်သွယ်ရဲချိတ်ဆက်တယ်အဲ့တော့ကျောင်းဘာပဲပြောဟိုတရားရခိုင်နှုန်းကြီးကျမမကူညီနိုင်ရင်တောင်မှဟာလားစင်ကာပူတို့တခြား Australia တို့ America တို့ကနေပြီးတော့မှပြည်သက်တွေကနေပြီးတော့မှကိုယ်ချစ်တဲ့အတွက်ကြောင့်ကိုယ်စီကနေမှတစ်ဆင့်အဆက်အသွယ်ချိတ်ပေးပြီးတော့မှအကူအညီတွေရကြတယ်ပေါ့ဆိုဒါဆိုဘာပဲပြောချင်းမင်းတောင်းတဲ့မှာနှစ်နှစ်စားရရင်တော့ဒီကလေးတွေအတွက်အဆင်ပြေရည်နော်ဆိုတော့ကျမပြောချင်တာဒီလိုမျိုးလေးပေါ့အပြည့်အဝမကူညီနိုင်ရင်တောင်မှတစိမ့်တပိုင်းကူညီနိုင်ရရင်ကျမချိန်နဲ့တယ်အဲ့ဒါကြောင့်ကျမဒီတော်လေးမှပါပြီးဖြစ်တာအခုပြောလို့ပေါ့အေးစစ်စစ်တော့နေလို့ရတာပေါ့ကျမကလူပညာရှင်ပဲဘေးထွက်နေလို့ရတယ်ဒါပေမဲ့ကျမရဲ့ဟိုဘယ်လိုပြောမလဲကိုယ်နိုင်ငံအတွက်ဒီအချိန်မှကျမမကူညီဘူးဆိုရင်ကျမနိုင်ငံသားကမပီတာဘူးလို့ကျမခံယူရတဲ့အတွက်ကြောင့်ကိုယ်ခံယူကြတယ်ပဲကိုယ်လို့ဖြစ်တာပါဟုတ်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 တော့ကျွန်တော်မေးချင်တာဆိုတော့တော်တော်များများပေါ့နော်အပြင်မှာရောက်နေတဲ့လူတွေပေါ့အထူးသဖြင့်ဉာဏ်ပညာရှင်တွေရောဆယ်လီတွေရောတော်တော်များဒီဟိုရမငွေပွဲတွေစပီးရှောင်းကူညီတွေမှာဝင်ပြီးတော့နိုင်တဲ့ဖက်ကိုကူကြတာပေါ့နော်ပြည်တွင်းမှာလည်းတချို့လုကြတာတချို့ကတော့ဟိုဘယ်လိုခေါ်မလဲပြောလို့ရရင်ပေါ့တချို့ကတော့ကိုယ်နဲ့မဆိုင်သလိုနေတယ်မဆိုင်သလိုနေတာပြဿနာမရှိသေးဘူးစစ်ကောင်စီနဲ့ပေါင်းပြီးလုပ်တဲ့လူတွေဉာဏ်ပညာရှင်တွေပါရှိရပြန်အဲ့ဒါတခုခုပြောသင့်ရှိမလားအဲ့အဲ့ဒါပြောသင့်မရှိဘူးကျမကလေကျမအမှန်တမ်းပြောရင်ကျမကကို့အကြောင်းပဲကိုစိတ်ဝင်စားတဲ့လူပေါ့နော်ကျမတမိုင်းပဲကျမရေးတယ်ဘသူပါမလုပ်ဘူးဘသူပါလုပ်တယ်ဆိုကျမဘယ်တော့မှ criticize မလုပ်ဘူးမဝေဖန်ဘူးလူတိုင်းကကို့အကြောင်းနဲ့ကို့ရှိကြတယ်ဒါပေမဲ့ဟိုကို့မပါဝင်ချင်ရင်နေပါစေဝင်ရောက်နှောက်ယှက်ချင်းဝေဖန်ပုတ်ခတ်ချင်းဟလာဟိုဘယ်လိုပြောမလဲလုပ်ရတဲ့လူတွေစိတ်သက်ကြအောင်လုပ်တာမျိုးသွေးထိုးစကားသွေးခွဲစကားပြောတာမျိုးဒလန်လုပ်တာမျိုးကျမမပါဝင်စေချင်ဘူးကို့မလုံနိုင်လို့ရှင်မလုံနိုင်ဘူးဆိုကို့တမိုင်းကို့ဘာသာကိုရေးလိုက်ပေါ့နော်ကျမကတော့အဲ့လိုမျိုးတွေတော့အကြံပေးချင်တယ်ဘာရေးစားမှမဟုတ်ပြီးတော့ကျမသူများအကြောင်းနဲ့တိတ်ဆိတ်မှွေစားရတဲ့အတွက်ကြောင့်ကို့တမိုင်းကိုရေးတဲ့အနေနဲ့ကို့ဘာသာကို့လမ်းပဲကို့လျှောက်တယ်လို့ပြောရမှာပေါ့နော်ကျမအဲ့ဒီအတွက်တော့ဘာမှတော့ review မပြောချင်ပါဘူးဟုတ်ဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့ကြာဆိုအခုတယောက်ချင်းရတော့ဟိုရှိတော့ပေါ့နော်ဆိုချိုပြီးတော့ပေါ့ကျွန်တော်တို့ဘယ်လိုပြောမလဲတယောက်ချင်းရချိုပြီးတော့ပေါ့နော်ဆိုအခုနှစ်ကိုယ်တော့အခု2023ကိုကျွန်တော်တပတ်လောက်ပဲရှိသေးတာပေါ့ဘယ်လိုဟုတ်ကဲ့ရှင်ညီမဘယ်လိုမြင်လဲ2023ကကျွန်တော်2022ထက်တော့ပိုကောင်းလာမလားအဲ့တော့ခုပြည်သူတွေပေါ့လဲမူတည်တယ်ပြီးတော့ကျမတို့ရဲ့ဒီ new government ပေါ့နော် NUG ဖွဲ့စည်းနေစီယာ PH ရဲ့ကူပန်းပါဝင်မှုနဲ့မြေပြင်ကဒီလက်တွေ့တိုက်ပွဲဝင်နေကြတဲ့ကလေးတွေရဲ့အားလုံးပေါ့နော်တယောက်တည်းမပြီးပေါ့ခုရဲ့ပြည်သူတွေအားရောဒီအဖွဲ့စည်းရဲ့အားရောအကုန်လုံးရဲ့ experience တွေနဲ့
alam yang ada bau mac halin. Di netau nasi tu ngapai dah inham. Eja jam cemaru ka jandu shot walu mi abu. Tapi macam cemaru di bau jandu betul leh sebab cemaru titar. Kau cemaru tu apa tu ye yang lucu ni hari titar ni macam tu apa cota tarai sih. Tapi macam umma pun yang kau solo cem panik lah di piang kuih ni bono. Biar kalau sih di alam kan naik naik awal di cuan ni cabi. Macam yang alam kau tu im sujaro bono. Tapi turun ni le. Kian cek tu ya mesuine. Turun nene kala alam macam. Kalau belum ada ni lama, tetapi itu terus lecina kebiri, bukan siwa ini lecar. Ini adalah cuma rotimen sahur tu ada. Kau mata demi di sini ada jangan sahur ni ada jangan yang mesuruh setinggi. Macam mana? Lepas ni dia lakukan, bukan kau ni dia punya lah surau ini surau terus lama pada dia kau ni boleh ini mengelar sahur dia surau ini. So lu dia pilih ni adalah tu ini lah, bukan? So biasa ni ada lu dia asyik lu cek lah macam ni ada ni tu ada. Nenek ni jangan ini mah. ตัวเอ๋อะไรทุกคนมีมาชีเลยบอกสรุปท้าวเลยจะมาหน้าเลยไปจะมารู้ว่าจะที่ช่างเรียนด้วยจะที่ตอนนั้นเย่แทนอยู่มาแข่งแก่ยาเลยทุกคนมาชีเลยบอกเนาะจะมาเรียนมาแข่งแก่ยาสุดแม่เลยตัวว่าเช่นไม่จะมาว่าเอ็งนิมชีหรอกจะมาเอ็งเปียโนมีเอาเนาะจะมามีด้านสุดจะมาเควนี่ยาเลยสรุปจะมาจะมาตัวเองเดี๋ยวจะเช่นช่างมือเห็นอะไรนี่ด้านชีจะมาไหนกันจะมาเปียโนสุดจะมาหลุดละเควนมีชีหรอกท้าวเลยจะมาเลยสุดที่ท้าวเลยทำไมตัวว่าจะรู้
မယ်ဆိုတော့အာရောက်လာတာပေါ့နော်ဆိုတော့အဲအခုဆိုရန်ကုန်ကတွေးအီးသွားပြီဒါပေမဲ့တို့ကတခြားဒီနေရာဒေသတွေမှာဟိုဖိပြီးတော့မှမီးရှို့တာတွေဟလာတတ်တာတွေပြီးတော့ဟိုကျမတို့ဒီအခုရိုဟင်ဂျာတွေနဲ့ကျမတို့မြန်မာတွေနဲ့တိုက်ပြီးတာမျိုးတွေပေါ့နော်အခုချိန်မှာဟိုဒုက္ခသည်တွေကိုဟိုစစ်တပ်ကနေပြီးတော့မကမ်းရိုးတဲ့အနေနဲ့ပြန်ခေါ်ပြီးတော့မှတို့ကယ်ဆယ်တဲ့ပုံစံမျိုးတွေနဲ့ပေါ့နိုင်ငံတကာမှာနာမည်ကောင်းရအောင်ဒီမျိုးစုံတွေတို့ကပြန်ပြီးတော့လုပ်နေကြတယ်ဒါတွေကိုအရင်တော့ကျတော့ကျမတို့ကလစ်လို့ရှုခဲ့တဲ့နှစ်တရာအများများသွားတဲ့အခါမှာအခုချိန်မှာတို့ကဒီရိုဟင်ဂျာနဲ့မြန်မာတွေကိုပြန်တိုက်ပြီးတာမျိုးတို့ဘာသာရေးတွေအကြောင်းပြပြီးတော့မှပြန်မှိုင်းတိုက်တာမျိုးတွေပေါ့ဒါတွေလောက်လာပြီးတော့နယ်ဘက်တွေမှာတော့ဒါတွေကရှိနေတယ်ရန်ကုန်မှာတော့လုံးဝအေးစင်းနေတဲ့ပုံစံမျိုးနဲ့ထားလိုက်တဲ့အခါမှာသွေးအေးနေကြတယ်လူတွေကလေအဲ့တော့ကျမတို့ပြောချင်တာကတော့တော်လိုင်းရင်အောင်မြင်ချင်တယ်ဆိုလို့ရှိရင်တော့ငါကောင်းရင်ပြီးတော့ငါစားရရင်ပြီးတော့ငါအေးစင်းနေရင်ပြီးတော့ငါမိသားစုလုံးချုံရင်စုလုံးချုံရင်ပြီးတော့ဆိုရယ်စိတ်ကလေးတွေမထားဘဲနဲ့နည်းနည်းလေးပေါ့နော်ပို့ပြီးတော့မှဟိုလှုပ်ရှားရှိအလုပ်ကလေးတွေလည်းလုပ်နေပြီးတော့ဒီတော်လိုင်းရင်မှာလည်းသွေးအေးမသွားဘူးကျမဒီကနေတိုက်သွန်းချင်တယ်ဘာကြောင့်လဲဆိုတော့တော်လည်းပြီးရှင်နေပြီးရှင်နေဆိုတော့ပါးစပ်ကနေအော်နေလို့မရဘူးကျမတို့အလှူရှင်တွေဘယ်တော့ပဲရှာရှာထောက်ပံ့ထောက်ပံ့တော်လည်းကြီးကိုမြေမြဆဆန်ပွဲသိမ်းချင်နေဆိုလို့ရှိရင်ဒီကာလကြီးမကြဖို့ကြောက်အားလုံးစီလုံးမှရမယ်အဲ့ဒါကြောင့်ကျမတို့ကတနောက်တနေရာတိုင်းကနေပါဝင်နေမှရမယ်ဆိုတာလေးကိုတော့အခုချိန်ကြီးအမြဲတမ်းလေးအတိတ်တိလေးနဲ့အလတ်လေးတွေရှိနေစေချင်သေးတာပေါ့နော်အဲ့လိုလေးတော့အကျန်သေးချင်ပါတယ်ဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့ဗျညီကချုပ်တလို့တော့ဖြစ်သွားရင်ဆိုတော့ဟုတ်ကဲ့အခုပရိသတ်တချင်းစုပွဲလာမယ်ပရိသတ်ရောရင်းပြပါအားလုံးပေါ့နော်ဒီကိုချူပါညာပြောချင်တယ်ကအဓိကတော့ကျမတို့မြန်မာနိုင်ငံမှာဖြစ်နေတဲ့ situation ကတဖြည်းဖြည်းနဲ့တွေးအေးလာတယ်လို့တချို့နိုင်ငံတွေကထင်ကြတယ်ပေါ့နော်တချို့ကျမတို့ဒီကိုရီးယားမှာရှိတဲ့သတင်းမီဒီယာတွေပါတယ်ဆိုလို့ရှိရင်အားလုံးလည်းပုံမှန်ပန်ဖြစ်နေပြီပဲအဝင်ထွက်တွေလည်းရှိနေပြီပဲမြို့နိုင်ငံအေးဆေးသွားပြီလားဆိုတချို့မေးရလူတွေရှိတယ်ဆိုတော့ကျမတို့ဖထားကြစိတ်မကောင်းအံ့ဩရယ်ပေါ့နော် no ဒီလိုမျိုးတွေဖြစ်အောင်လို့ကျမတို့ရဲ့သတင်းတွေကမှေးမိန်နေပြီပျောက်ွယ်နေပြီကျမတို့မြန်မာနိုင်ငံမှာခံစားနေရတဲ့ဟာတွေကတနေ့လူရောက်တရာတည်နေတဲ့သတင်းတွေဟာလည်းဖုံးကွယ်နေပြီဒါရီကဘာအားနည်းလာလဲဆိုတော့လူတွေကအရင်အားလောက်မတက်ကြွနိုင်တော့ဘူးပေါ့နော်ဆိုတော့ကျမအဲ့လိုမျိုးတွေကြားတော့စိတ်မကောင်းအဲ့ဒါကြောင့်ကျမကလည်းကျမတက်နိုင်တယ်များအဆန်းဆန်းတက်နိုင်ပေါ့ဒီလိုပွဲတွေမှာကျမတို့ဟလာမြန်မာနိုင်ငံရဲ့အခြေအနေတွေကိုကဘာတည်အောင်လို့ကျမတို့ချပြမယ်ပြီးတော့ဒီပွဲမှာလာတဲ့လူတွေအားလုံးကိုလည်းတစ်စင်စကားတစ်စင်လက်စင်ကမ်းပြီးတော့မှမီဒီယာတွေနဲ့ကျမတို့အဲ့မှာအင်တာဗျူးတွေလုပ်မယ်ဖြေမယ်ပြီးတော့တခြားနိုင်ငံရဲ့မီဒီယာတွေကလည်းမြန်မာနိုင်ငံကဒီလိုအခြေအနေရှိနေတုံးမယ်ဆိုတော့ကျမတို့တည်အောင်လုပ်မယ်ပေါ့ကျမကတော့အဲ့လိုမျိုးတွေကျမတက်နိုင်တယ်များဘက်ကနေတော့ကျမရှောက်ရင်ကျမအဆုံးထိရှောက်ချင်တဲ့လူမျိုးဆိုတော့ကျမရောက်နေတဲ့နေရာကျမမကျေနပ်ဘူးအဲ့တော့ကျမဒီတော်လိုင်းကြီးပြီးမှကျမအင်ပြန်လို့ရမှာဖြစ်တဲ့အတွက်ကြောင့်ကျမလိုလည်းအင်ပြန်ဖို့ကြိုးစားနေချာကျမရဲ့ညီကောင်မတို့ကဒီပညာရှင်တွေရှိရဲဟလာအချင်းထောင်တွေမှာဒုက္ခရောက်နေတဲ့ခေါင်းဆောင်တွေရှိရဲအချင်းကြောင်နေတဲ့လူတွေရှိရဲဒါတွေကိုကယ်တင်ဖို့အတွက်ကအားလုံးစီလုံးမှရမယ်အဲ့ဒါကြောင့်ကျမအနေနဲ့တော့တနေ့ရနေပြီးတခုလို့ပေါ့ဩစတြေးလျလိုပွဲမျိုးတွေတခြားနိုင်ငံတွေမှာရှိတဲ့ပွဲတွေကိုလည်းကမ္ဘာမီဒီယာတွေသိအောင်ကျမချပြဖို့ရည်ရွယ်ထားပါတယ်ရှင်ဟုတ်ဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့ကျေးဇူးအထူးတပါးပါဆိုတော့ကျေးဇူးဟုတ်ကဲ့ပါရှင်ဟုတ်ကဲ့ thank you ပါရှင်